မေဂန်ပြည်တော်စုကပြည်내တချို့မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှာစိုးရိမ်ပြီးပိတ်ထားရတဲ့လုပ်ငန်းတွေပြန်ဆဖို့ပြင်ဆင်နေသလိုစီးပွားရေးခက်ခဲတွေကိုကြားခံပေးနိုင်အောင်ဘိုးအစိုးရကထောက်ပံ့ရေးအတွက်ပြည်내ဘက်ကအခြေတင်ဆွေးနွေးနေတဲ့အကြောင်း VOA သတင်းတောက်အဲလိဇဘက်လီရဲ့ဆောင်းပါးတစ်ပုဒ်ကိုဆက်ပြီးတင်ပြပါမယ်ကျွန်တော်ဒိတ်ထိုင်ဦးပါပြည်내တချို့မှာတော့ဈေးဆိုင်တွေစပင်းညက်အလှပြင်ဆိုင်ဆလာတွေပြန်ဖွင့်ပြီးကန့်သတ်ပိတ်ပင်တာတွေကိုသတိကြီးကြီးထားပြီးဖြေလျှော့ပေးလာနေပါပြီလုပ်ငန်းတွေပြန်ဖွင့်တော့မယ်ပြည်내တွေလာမဲ့သတင်းပတ်တွေအတွင်းမှာပုံများလာပါလိမ့်မယ်။စီးပွားရေးလုပ်ငန်းတွေပိတ်လိုက်တဲ့သတင်းပတ်တွေအတွင်းမှာပဲအလုပ်လက်မဲ့ဥယျာဉ်ကလည်းခေါင်ခဲအောင်တိုးလာခဲ့ပါလေ။လုပ်ငန်းတချို့ဆက်ပြီးလဲပတ်နေခဲ့ပြီးမှအထိနာခဲ့ပါလေ။အမေရိကန်စီးပွားရေးဟာတမိုင်းမှာမကြုံဆူထိခိုက်ခဲ့တဲ့အကြောင်းအိမ်ပြီးတော့ထိတ်တန့်ချန်ပေးစီးပွားရေးပညာရှင်တူဖြစ်တဲ့ Kevin Hesses ကပြောပါလေ။ This is the biggest negative shock. ကျွန်တော်နိုင်ငံစီးပွားရေးဟာတွေ့ဘူးမြင်ဘူးသမျှအကြီးဆုံးအံ့အားသင့်လောက်အောင်နှုတ်လက္ခဏာများရှုံးပေါ်ခဲ့တာပါ။အလုပ်လက်မဲ့ဥယျာဉ်ဟာကမ္ဘာစီးပွားပြည်ကဆိုက်ခဲ့တဲ့ကာလကတွေ့ခဲ့ဘူးတဲ့နှုံသားလောက်အထိရောက်လာမယ်လို့ကျွန်တော်တို့တွက်ထားပါလဲဆိုပြီး Kevin Hesses ပြောသွားတာပါပြည်내တွေအနေနဲ့လုပ်ငန်းတွေပိတ်ထားလို့အခွန်တွေအရနည်းနေတဲ့အချိန်အလုပ်လက်မဲ့ထောက်ပံ့ကြေးတွေပေးရတဲ့ဘဏ္ဍာရေးဝန်ထုပ်ဝန်ပုဂ္ဂိုလ်ကိုလည်းထန်ထားနေရပါလေဒါကြောင့်နောက်ထပ်လွှတ်တော်ကရေးပေါ်စီးပွားရေးအကူအညီတွေထပ်ပြီးအတည်ပြုတဲ့အခါမှာပြည်내တွေကငွေကြေးထောက်ပံ့ဖို့ပြည်내အုပ်ချုပ်ရေးမှူးတော်တော်များများစော်ဝေါ်နေကြတာပါWe're on the front lines. We've taken all these. ကျွန်တော်တို့ကရှေ့တန်းမှာအဓိကရင်ဆိုင်နေရတဲ့လူတွေပါ။လုံဆောင်စရာအားလုံးကိုကျွန်တော်တို့ဆောင်ရွက်နေပါတယ်။လူတွေကိုယ်ခြေတော့ပေါ့ကိုရနေအောင်လိုအပ်တဲ့ဗန်ပုံးမှုအားလုံးကျွန်တော်တို့ပေးရပါလိမ့်မယ်။စီးပွားရေးပြန်ပြီးဥမော်လာအောင်လုပ်ဖို့ကအသိကိုအရေးကြီးပါတယ်လို့လယ်ရီခေါကန်ပြောသွားတာပါ။စီးပွားရေးပြန်ပြီးလေပတ်နေအောင်ရေးပေါ်ဗန်ပိုးတဲ့အစီအစဉ်အရဒေါ်လာ1 trillion တန်ပေါင်း2တန်း3ဆွဲဖို့အမေရိကန်အစိုးရကအတည်ပြုထားပါတယ်။ဒါကြောင့်နောက်ထပ်အကူအညီထောက်ပံ့နေပေးမယ်ဆိုရင်ဖက်ဒရယ်အစိုးရရဲ့ကြွေးမြီပုံများသွားမှာကိုလည်း Republican Party ဝင်တော်တော်များများနဲ့အင်ဂျီတော်စီဝါကြီးပညာရှင်တွေကသတိထားနေကြပါလိမ့်။ I think that as we go into the next phase of legislation ဥပဒေကြမ်းဒီဗျူကိုနောက်တစ်ဆင့်ကျွန်တော်တို့သွားမယ်ဆိုရင်ကြွေးမြီကိုလျှော့ချနိုင်ဖို့ကြိုးစားတဲ့ရေရှည်အစီအစဉ်တွေရှိရမယ်လို့ကျွန်တော်ထင်ပါတယ်။တေချာတာကတော့ရေတို့လှုပ်ဆောင်စရာတွေကိုလှုပ်သွားမှာပါ။ဒါပေမဲ့ကြွေးမြီကိစ္စကိုပြေလည်စေမယ့်ရေရှည်အစီအစဉ်တွေကြီးဖို့လိုသလိုလုံဆောင်ရမယ့်အချက်တွေဖြစ်လဲမဖြစ်မနေထည့်သွင်းရပါလိမ့်မယ်လို့သူကပြောဆိုသွားတာပါဒီကိစ္စအပြင်စီးပွားရေးလုပ်ငန်းတွေအပြည့်အဝပြန်မစခင်မှာလူတွေယောဂရှိမရှိစမ်းသပ်စစ်ဆေးတာတွေကိုထပ်တိုးလုံဆောင်ဖို့တချို့ပြည်နယ်တွေမှာကျန်းမာရေးပညာရှင်တွေပြည်နယ်အုပ်ချုပ်ရေးမှူးတွေနဲ့လွှတ်တော်အမတ်တွေကပြောဆိုနေပါတယ်မနီဆိုရာပြည်နယ်ထက်လွှတ်တော်အမတ်အေမီဂလိုဘယ်ရှာကအခုလိုပြောပါတယ် We need to be able to test people မနီဆိုရာပြည်နယ်နဲ့အလဲပိုင်းအနောက်ဘက်ဒေသကသားထုတ်တဲ့ဆက်ယုံတွေအစားတော်ဆက်ယုံတွေပြန်ဖွင့်ဖို့ဆိုရင်ယောဂရှိမရှိစမ်းသပ်မှုတွေကိုနှစ်ဆတိုးပြီးလုပ်နိုင်ဖို့လိုပါတယ်။စမ်းသပ်ရေးကထုတ်လုပ်တဲ့လုပ်ငန်းတွေမှာဒုက္ခတွေကြုံရနိုင်ပါတယ်လို့အေမီဂလိုဘယ်ရှာကပြောသွားတာပါ။ပြည်내ဥချုပ်ရေးမှုတွေလွတ်တော်အမတ်တွေထမ်းဆောင်ရတဲ့ဒါဝန်တွေထဲမှာလုပ်ငန်းတွေရပ်ဆိုင်ထားရတဲ့အချိန်စီးပွားရေးအရာထိခိုက်နစ်နာမှုတွေနဲ့လူတွေရဲ့ကျန်းမာရေးအန္တရာယ်မရှိအောင်ဘယ်လိုထိန်းညှိမလဲချိန်ခွင်ရှာညှိရတဲ့ကိစ္စတခုတည်းတွေမဟုတ်ပါဘူး။စီးပွားရေးကိုကြကံပေးနိုင်အောင်ရေးပေါ်ကူညီပေးရေးဥပဒေတရဖက်ဒရယ်အစိုးရကနောက်ထပ်ပြဋ္ဌာန်းနိုင်မှုကိုလည်းတွန်းတွန်းတိုက်တိုက်ဆွေးနွေးညှင်းခုံနေကြရတာပါဒီလိုရေးပေါ်ကူညီထောက်ပံ့ရေးနောက်ထပ်ဥပဒေပြဋ္ဌာန်းမှုကိစ္စကပဲလာမယ့်အမေရိကန်သမ္မတရွေးကောက်ပွဲအပေါ်မှာရိတ်ထိုးနိုင်တဲ့နောက်ခံအကြောင်းအရာတွေကတစ်ခုဖြစ်နေကြောင်းပါခင်ဗျာကျွန်တော်သိထားယူပါ